ဒီလိုက်မှာသောတာရှင်များအားလုံးမင်္ဂလာပါရှင်။ Librasu Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးခြင်းတဲ့ဝိထုတူလေးကတော့ဆီယမာနိုင်နိုင်စနေရဲ့ဆာဟာရာ၏နေရည်မြတ်စာအုပ်ထဲမှာလွင်တီးခေါခေါညာတညာဆိုတဲ့ဘာသာပြန်ဝိထုတူဒုတိယပိုင်းလေးကိုဆက်လက်တင်ဆက်ပေးကြပါရရှင်။ကျမမူးလဲမတက်လန့်သွားပြီးအလိုအလျောက်အော်ဟစ်လိုက်မိသည်တနာယူဤတမဏိတဖွဲခိုင်ခန့်သောလက်များကြာကတောရန်တလိမ့်ဆန်တကောင်လိုယုံလဲယုံအော်လဲအော်သည်သို့သောမိသူမြအတုံးမဝင်ခဲ့ကျမကိုကိုသူ့ချုပ်ပြီးသူ့ဘက်မျက်နှာချင်းဆိုင်လှည့်လိုက်သည်ကြောက်ရွံ့ကောင်းသောမျက်နှာကကျမနာသူတိုးကပ်လာသည်ရှွံ့ညွန်နေမှနေပြီးတန်ကုန်းပေါ်ကဖြစ်ပျက်သည်မြကိုဖိုစေးမြင်သည်ငိုယူသောအတန်ဖြင့်သူ့အော်ဟစ်နေသည်မင်းတို့ကငါတက်ပြစ်မယ်ဖက်တွေထားသောကြောက်တုံးကိုဖယ်ပြီးရှွ่นွန်တဲကထွက်ဖို့သူပြင်းနေသည်ကိုကျမမြင်တော့အခါကို့ဖြစ်ကိုကိုမေ့ပြီးကျမအော်ဟစ်မိသည်ဟိုစေးမလုံနဲ့မလုံနဲ့တောင်းမှန်ပါတယ်အော်ဟစ်ရင်ကျမငိုမိသည်ကျမအော်ဟစ်ငိုရတော့ဆာဟာရာဝီ၃ယောက်ဤအာယုံကဟိုစေးစီရောက်သွားသည်ထိုချိန်၌ကျမလည်းရှိသမျှအင်အားနှင့်ခြေထောက်ကိုမြှောက်ပြီးကျမကိုဖတ်ထားသောတနာယူဤခါအပိုင်းကိုကန်ထဲလိုက်သည်သူကားခွဲချိန်မရာပဲအာကနဲ့အော်ရင်ကျမကိုလွတ်ပြီးကွေးညွတ်ကြသွားသည်ကျမချက်ချင်းထွက်ပြေးခဲ့ဤကြံတယောက်ကခြေလန်းခြေနှင့်ကျမနောက်လိုက်လာသည်ကျမထိုင်ချလိုက်ပြီးလက်နှစ်ဖက်ဖြင့်တဲကိုဆုပ်၍သူ့မျက်စိထဲပတ်ထဲလိုက်သည်လက်နှစ်ဖက်ဖြင့်သူ့မျက်နှာကိုအုပ်နေချိန်ခြေထောက်ကဖနက်ကိုကျမကန်ထုတ်ပြီးကားရှိရာဘက်စီအသက်လူပြေးလေ၏သူတို့သုံးယောက်ကပြေးလိုက်မလာတော့ပဲကားပေါ်တက်ခါကျမရှိရာဘက်စီဖြည်းဖြည်းမောင်းလာတော့သည်သူတို့ခံမှန်းချက်မှားသွားပြီဟုကျမထင်သည်ဟိုစေးသာကားမောင်းတတ်သည်ဟုသူတို့ထင်သည်ကျမပြေးမလို့လားဟုသူတို့ထင်ပြီးကားဖြင့်ဖြည်းဖြည်းချင်းလိုက်လာပုံရသည်ကားရဲကျမခုန်တက်ပြီးဆန်နိုးလိုက်သည်ကြောက်တုံးကိုဖတ်တွေ့ထားသောဟိုစေးကိုတစ်ချက်ကြည့်လိုက်၏ရင်ထဲစိတ်ခနဲနာကျင်မိသွားသည်ပြေးပြေးပြေးဟိုစေးကစိုးရင်တကြီးအော်သည်သူ့ကိုမြည်သည့်စကားတခွများခြံထားဖို့ကျမအချိန်မရမိဘကိုအားဖြင့်နင်းလိုက်ပြီးကားကိုဝူးကနေမောင်းထွက်လိုက်၏သူတို့ဈေးကားတောင်ရမလာသေးခင်တောင်ကုန်းပေါ်ကျမတဟုန်တို့မောင်းတက်လာခဲ့ပြီးဈေးကားကအဝေးကနေပြီးကျမကိုတားဖို့ကြံသည်ကျမအရှိန်မလျှော်ပဲသူတို့ကားကိုတိုက်မိဟန်ပြူမှသူတို့ရှောင်လိုက်ကြသည်လီဘာကအမြင့်ဆုံးကိုရောက်နေခဲ့ပြီးဂျေကားကကျမနောက်မျက်ချီမပြတ်လိုက်နေစေဖြစ်သည်ကျမကိုအလိုပေးမိပုံမရာနှလုံးခုန်ထွက်မတက်ကျမစိတ်လှုပ်ရှားနေမိသည်အသက်ရှူမဝသလိုပြင်းပြင်းရှူနေမိသည်ကားမောင်ရင်ကားတကားလေးခုစလုံးကိုတော့ချလိုက်သည်ဘယ်လက်ဖြင့်ကားကုရှင်နောက်ကျောကိုလိုက်ဆန်းကြည့်မိသည်ဟိုစေးဝတ်ထားသောမောင်းပြန်သားကိုကျမဆမ်းမိသည်ဝင်းကဘာတောင်သားကိုရောက်လာခဲ့ပြီးကျမလည်းစဉ်းစားမနေဘဲအထဲကိုမောင်းဝင်လိုက်သည်တဲတံတစ်ခုပေါ်လာတော့ကျမပတ်မောင်းလိုက်သည်ဂျေကားကနောက်မှထက်ချက်မကွာလိုက်လာသည်အယူတယောက်လိုတဲတံများကြားကျမကွေ့ပတ်မောင်းနေမိ၏ဂျေကားကဝေးသွားလိုက်အနီးကပ်လာလိုက်နှင့်ကျမမိတို့ပင်ကွေ့ပတ်မောင်းနေလေသူတို့လက်ကပြေးမလွတ်ဖြစ်နေခဲ့သည်ထိုချိန်၌ကျမအကြံတစ်ခုရလိုက်သည်ကားမိကိုကျမပိတ်လိုက်မှဖြစ်တော်မူဤသို့မလွတ်လျင်သူတို့ကားကကျမနောက်ထက်ချက်မကွာလိုက်နေခဲ့ပါကကျမကသာစီကုံသွားလျင်မတွေးဝန်စရာဖြစ်မည်ဤသို့စဉ်းစားလိုက်မိသည်နှင့်လီဗာကိုကျမအားကုန်နှင်းပြီးတဲတောင်တစ်ခုကိုကြွေမောင်းလိုက်သည်ဂျေကာနီနာရောက်မလာသေးခင်ကားမီးကိုကျမပိတ်ချလိုက်သည်ကားကိုတော့အရှိန်မလျှော်ပဲဘဲဘက်ကပ်ပြီးအ мян ကြွေချလိုက်သည်အရှိန်ကိုဆက်မောင်းမသွားပဲဂျေကာနောက်သို့ကြွေချလိုက်ခြင်းဖြစ်သည်လာချမ်းတရံသေးပုံဤတဖက်ချမ်းကညအချိန်တွင်အရေးကြဤကားကိုအရေးကြသည့်တဲတောင်ဘက်တွုံးနိုင်သမျှတိုးပြီးကျမရက်လိုက်သည်ညတကားကိုဖွင့်ပြီးကားနှင့်အနှဲငယ်ဝေးရစီကျမထွက်လိုက်သည်လက်ထဲတွင်မောင်းချတာကိုတင်းတင်းဆုပ်ထားမိ၏ထိုအချိန်၌ကျမ၏ကားကိုအမဲရောင်သို့မဟုတ်ကော်ဖီရောင်ဆေးရောင်ဖြစ်ဖို့ကျမမျှော်လင့်မိသည်သို့သောကားကအဖြူရောင်ဖြစ်နေလေတော့မတန်နိုင်ကျမ၏ဥတီယာစီဂျေကာမျက်ခြေပြတ်သွားသည်ကိုကျမမြင်နေရသည်ကျမ၏ကားရှိမှနေပြီးသူတို့ကိုပတ်ရှာနေကြသည်ကျမပုံအောင်လိုက်ညီကိုသူတို့တွေးမိပုံမရသုံးလေးပတ်မြတ်ပတ်ရှာပြီးနောက်ကားကိုအရှိန်မြင့်ပြီးရှေ့ဆက်မောင်းသွားတော်လေသည်
တပြင်ပေါ်တွင်ကျမအပြေးလေးသွားနေမိသည်ခြေကားတကယ်ထွက်သွားပြီဆိုပေမဲ့သူတို့ပြန်လှည့်လာမိကိုကျမစိုးရိမ်မိတော့ကြောင့်တဲတံပေါ်တက်ပြီးကြည့်မိသည်ခြေကားမီးရောင်ကအဝေးတွင်လုံးဝပြတ်ကွယ်သွားပြီးတဲတံကနေကျမရှော့ဆင်းပြီးကားထဲဝင်လိုက်သည်တကိုယ်လုံးချွေးများရွှဲနေနေသည်မျက်စိရှိမှလည်းအရေးမဲများတရိပ်ရိပ်တက်လာသည်ကိုခံစားရသလိုအော့အန်ခြင်းစိတ်ပေါက်လာသည်ကားထဲမှာကျမထွက်လိုက်ပြန်သည်တဲပြင်ပေါ်လဲရင်ကိုကိုကိုနှိုးထဖို့ကြိုးစားသည်ကျမလဲကျသွား၍မဖြစ်ရှွံ့ညွန်တဲ့တွင်ဟိုဆေးရှိနေသေးသည်မိနစ်နည်းငယ်ကြတော့ကျမလည်းတဖြည်းဖြည်းတည်ငြိမ်လာခဲ့သည်ကောင်းကင်ကိုမော်ကြည့်တော့ခုနှစ်စင်ကျဲကကြည်လင်ပြီးရေမုတ်တစ်ခုလိုကောင်းကင်ပေါ်ချိန်နေ၏ခုနှစ်စင်ကျဲအောက်ဖက်တွင်ဒူဝန်ကျဲကလမ်းပြသည့်စိန်တစ်လုံးနှင့်လင်းလက်နေသည်ဝင်းကဘာတောင်ကနေဘက်ထံညဘက်မှဥတီယာရှာဖို့ပူလွယ်သည်နောက်ဖက်သို့သွားလျင်ဝင်းကဘာတောင်ကနေကျမထွက်နိုင်သည်ဝင်းကဘာတောင်ကနေထွက်ပြီးမြောက်ဖက်သို့ကီလိုမီတာ60ဆက်သွားလျင်စစ်စေးဂိတ်ရောက်နိုင်သည်သူတို့စီအခုညတောင်ပြီးဟိုဆေးကိုပြန်လာခဲ့မည်ဘလောက်မြန်မြန်ဒီညမှာပြန်လာနိုင်မည်မဟုတ်ဒီညမှာပြန်မလာနိုင်ခဲ့လျင်ဟိုဆေးသူညနာကိုလက်ဖိုးအဖျင်းအုပ်လိုက်ပြီးဆက်မတွေးရလောက်အောင်ကျမဖြစ်နေမိသည်အနီးနားတွင်ကျမခဏရက်ကြည့်လိုက်သည်ဝန်းကျင်တစ်ခုလုံးတဲမှလွဲ၍လမ်းကိုအမှတ်အသားလုပ်ဖို့မြည်သည့်အရာမျှကျမရှာမတွေးခဲ့ထိုနေရာ၌အမှတ်အသားတစ်ခုလုပ်ကိုလုပ်ရမည်ထိုသို့လုပ်လျင်မနေ့ပြန်နေနံဟိုဆေးကိုပြန်လာရှာရွေးရမည်အေးခဲလွန်း၍ကျမတကိုယ်လုံးနာကျင်လာသည်ကားရဲကျမပြေးဝင်ပြန်၏အမတ်မထင်ကားနောက်ခုံကိုကျမသတိထားမိလိုက်သည်ကားနောက်ကူရှင်ကုံကိုကျမခွာလိုက်၍ရသည်ကရိယာထဲသောတစ်တာကိုကျမအမြန်သွားဖွင့်လိုက်ပြီးအထဲမှကြောက်လဲကိုယူ၍ကားကူရှင်ကိုစူးစားဖြုတ်လိုက်သည်ကားကူရှင်ကိုခွာ၍တဲပြင်ပေါ်ကျမပစ်ချလိုက်သည်ဤသို့ဆိုလျင်မနှက်ဖြန်နှက်လမ်းရှာရလွယ်သွားမည်ကားပေါ်တက်ပြီးကားမီးကိုကျမဖွင့်လိုက်သည်စစ်စေးဂိတ်ရှိရာဘက်စီသွားဖို့ကျမပြင်လိုက်သည်စိတ်ထဲမှာလည်းဟိုဆေးစီမောင်းသွားမည်အစားလူရှာပြီးဟိုဆေးကိုပြန်လာခဲ့မည်ဟိုဆေးကိုကျမပြစ်ထားခဲ့တာမဟုတ်ဟုစိတ်ခံစားချက်ကိုထိန်းချုပ်နေမိသည်ကာမီကတဲပြင်ပေါ်ကျမပြစ်ချထားခဲ့သည့်ကုရှင်ပေါ်ထိုးနေသည်ကျမကကားဆန်နိုးလိုက်ပြီးထိုချိန်၌အဖြစ်စုကနေထိုးမိသလိုကျမထခုံမိသည်အလွန်ကြီးမားသည့်ကားကုရှင်ကြီးတစ်ချက်မျက်နှာပြင်ကလည်းညီနေပြီးနင်းမြုံမသွားနိုင်သည့်အရာဝမ်းသာလွန်၍ကျမတကိုယ်လုံးတုံ့ရင်နေမိသည်ကားပေါ်မှအမြန်ဆင်းပြီးကုရှင်ကိုကားနောက်ခံနဲ့ပြန်ထဲလိုက်သည်ကားကိုခေါင်းလှည့်ပြီးရှုံလွန်ရှိရာဘက်မောင်းသွားမိတော့သည်လမ်းမမီဆိုသောကြောင့်ကားဘင်းရှိရာအတိုင်းကျမဖြည်းဖြည်းချင်းမောင်းမိသည်လမ်းတွေအများကြီးကွေ့ပတ်မောင်းလိုက်တခါတခါကားဘင်းရပြောက်လိုက်နဲ့ရှုံုံရှိရာစီရောက်ချိန်ကားကိုကျမအနီးကပ်မောင်းမသွားရဲတော့ပဲကားမိကိုသာဖွင့်ပြီးထိုးထားလိုက်သည်ရှုံုံကအမောင်ထဲတွင်ငြိမ်ငြိမ်သက်သက်ရှိနေသည်ရခင်တိုင်းပင်တခါတရံပလုံစီများတက်လာလိုက်နဲ့ခြောက်ခြားပွေရာငြိမ်သက်နေသည်ဟိုဆေးကိုကျမမတွေ့ရတော့သလိုထိုးထွက်နေသောကြောက်တုံးကိုလည်းမမြင်မိတော့ဟိုဆေးဟိုဆေးကားတကားကိုဖွင့်ပြီးပါဇက်ကလည်းသူ့နှမကြီးကိုတတုတုခေါ်ရင်ရွှွညွန်ဘက်ကျမပြေးသွားမိသည်ဟိုဆေးကိုကျမမတွေ့ကျမတကိုယ်လုံးတဆတ်ဆတ်တုံရင်အယူတယောက်လိုရွှွညွန်ဘက်ပတ်လဲအော်ဟစ်ပြေးလွှားနေမိသည်ဟိုဆေးတေးပြီးတေးပြီးထင်ပါရဲ့ကြောက်เสียပဲ့တင်တန်ကကျမရင်ထဲရိုက်ခတ်နေသည်ရွှွညွန်ကသူ့ကိုဝါမြူသွားလောက်ပြီးထိုကြောက်เสียအတွေ့ကလူကိုယူမတက်ဖြစ်စေပြီးကားရဲကျမပြေးသွားပြန်သည်စတီယာရင်ပေါ်မောက်လျက်လေထဲဝင်လွှဲနေသည်တိရွတ်တရွတ်လိုတုံရင်နေမိသည်အချိန်ကဘလောက်ကြာသွားသည်မသိဆမ်းမောက်ဆမ်းမောက်ဆိုသည့်တွင်းညင်းသောအတန်ကျမကြားလိုက်မိသည်ကျမကြောက်အားလန့်အားခေါင်းထောင်ကြည့်မိသည်အမောင်ထဲတွင်ကျမဘာကိုမျှမမြင်မီကားမီးကိုဖွင့်ပြီးကားကောင်းကိုအနှဲငယ်ရွှေ့ကြည့်လိုက်သည်ကြည်လင်သောအတန်ကိုကြားမိပြန်သည်ကျမကိုဟိုဆေးခေါ်နေတာဖြစ်သည်ကားကောင်းကို10မိနစ်လောက်ကျမလှည့်မောင်းကြည့်လိုက်သည်ကားမီးရောင်အောက်တွင်ဟိုဆေးကိုကျမတွေ့ပြီးကြောက်တုံးဘေးမှာပင်သူရှိနေသည်ကျမကားရက်မှားသွားပြီးရှာမတွေ့ဖြစ်ကကြောက်လန့်အားပို့ခဲ့မိခြင်းသာဖြစ်သည်ဟိုဆေးခဏလောက်တောင့်ခံလိုက်အောင်ရှင့်ကိုကျမချက်ချင်းဆွဲထုံမယ်ကြောက်တုံးကိုလက်နှစ်ဖက်ဖြင့်သူဖတ်ထား၏လက်မောင်းကိုကောင်းအောင်ပြီး
Kamiyan out there, Maloma shed she needy. Kakushingo, Jama, sweat old lady. The Paka swaying, shun number, beat a bang, beat all lady. Che the lona, shun no yaldi a tea. Jama beat dobby, Kakushingo, apian, a widow, beat lady. Kushinga, Nimia mudabe, shun number, bonny d. Sapaya bay. Coco go pioyen, Sapaya bango, gana ponga, sweat old lady. Shun number, beat dobby. Cushion more nimby, Sapaya bango, pieto like bandy. Ito ne, hose ninjama, nila getty. Eke lon laddy. Date de ne, a cootaya lao, jamakana gobo, susine di ne, eke laddy. A ega, donya au, maya de dole. Jama, leja lumata, eke nige e. Dodo, jama ya dame mape. Jama, nyan lo shayami. Kare mabin, jama jong ne yimape. Kashi nyabengo, jama sapio lady. Nimye, nimye. Jama go jama, lo lady. Jama eche, lemya, lo shan I know, hose go, mian sweat hoyami. Shaving pioby, nawengo, pio like dandy. To logo, dama chain nigh, e mian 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 sansan, jama malo pugeti. Did the jay maro, minne and enge a drink, jama lo nangedi. Hose go, jama jilai midi. Shun yon a drink. Malo Mashe, Donkey Negavy. Jose, Jose, Jacket the Long Shabby, two beds, a map, your tail ID, two mahando, two go no map, Timmy. Piotado, Garbango, Shunumba, the map way, same ID. Garcushin, Sabaya Bango Piopy, Shabasi, Pietel ID. To now, Jan Garbansi, a Pipian Labby, Shunone, the Kujin, Pietel ID. Now some Pietel ID, Garbango. Jama che quebi ye lady. Hose ne jama an enge lani de e. When ne ang edi mialong pin, jama go do di nedi. Na angi. Jama the dia lady. Jama wita di ga gawin she de te pi e. Gare jama pianji labi gawin go gama swetu lady. Da pin. Levan pepi, jo de chan appear tong lady. Balea de kugo. Awisa e take the kudwin, chi lady. To we do go pipey, shunum boga, garbensi, jama, pila biandy. Jose, jama pila me, shimpanzo I know. Jose go copy, a we do go, jama, pipi jen, we yen lady. Jose go, desires at loyen, pila di. I'll go, jama dragon, Jose panzo lady. Jose go, jama swam me dine. Jama tapin the chatabi, garben momabin, tango me di. To te nai, chandy lady be. Samale tibi. Taylan javon di chiniga. Jolon dwagabi. Don't let that shine obi. Jose go dria di ne. Josa go swe like di. Tent ha di se go. Show like di ne. Luga apia dwadi. Mito bin swe swe. Jose ga lobin maloto. Sam out. Jogo gabin wachi like. Nago ran swe me. Jose ga atan a apian biodi. Gabin wo jama tiny like di. Jose ga. Josa go, pipi jen swabi, nigger laddy. Do ni laddy ne, jo go pioby, now bang the kubo, jama chi lai bandy. A chain ne dia di ma, hose le, garbing o jobby, gamwa kong dapo, apia eke ne gabby, gamwa yaldi ne, hose, bella lanza dorodi, jama ga, lo shan nine lady. Gazi, jama mian baby, wine bugo, doy you like di, la ganga, attack a pity, hose go, don't ling on dog hand like di. Tu go, gazi yen doa kambi, shono nega gabin ning gushen yago, jama mian bian yudi. Jose, let it chili lobby. Jose, lobby, lobby. Gabin go, pianta yen, Jose go, le lebi, jama odi. Debian bo, tu doa doa ne e. Nenaga, tong the que, jalsia gang on, puyo ne di. La, na dame. Jose ga, ga na yau la jay. Na wen wa ugo, jama dani gabi. Gare mian doa, doa. Pepioso, what would lego, pitabi, jamale, gare, mian when I made thee? Jose go, jama, wine die like bandy. Garega, pubeza gole, mian's own point like e. Dapien, tuba me so go, quep here like thee. Tucheta go, Josa lotado, jamaga when pian, potai be like thee. Wine go, tu yen babo, lounge happy, pobe like thee. A chain gala de coolao, pietando the a chain jam yen ma, tu yen naga, tu yam ya, dan la di. Tu mia siga, the chap whimsy, beja doadi. Jose, Jose, tu bago, jama, pipi lipo yin, or e. Nay, well out a jar drain, tu long one, no lagedi.
ညလုံးကြီးပြူပြီးတဆေတရေမြင်သည်နှင့်ကျမကိုကြည့်နေသည်ပါဇက်ကလည်းထစ်ထစ်အာအာနှင့်နင်းနင်းနင်းဟုပြောနေသည်ကျမဘာဖြစ်တာလဲသူ့အမူအရာကြောင့်ကျမလန့်သွားသည်နင်းနင်းနာခံလိုက်ရပြီကျမကိုသူဖက်လိုက်ပြီးမျက်ရည်များစီးကြလာသည်ဘာပြောတာလဲကျမဘာကိုနင်းနာခံလိုက်ပြီလဲဟုသူ့လက်မောင်းကနေရုံးထွက်ပြီးကျမဘူးမသိဘာမသိမေးလိုက်သည်ဟိုသုံးကောင်လက်ထဲရောက်ခဲ့ပြီမဟုတ်လားဟုသူမေးသည်မရောက်ပါဘူးကျမလွတ်သွားတယ်အစိုးကြီးကလေးကလွတ်သွားတယ်လေကျမအတန်ကျကျနဲ့ပြောမိသည်ဒါဆိုဘာလို့နင်းအဝိပလာဖြစ်နေရတာလဲနင်းဝယ်စားရောထိုချိန်ကျမှအတွင်းကန်အင်ဂျီဘောင်းမီသာဝစ်ထားသောကိုကိုကိုကျမသတိထားမိသည်တကူလုံးလဲရှွံ့ွေပေလို့ဟိုစီလဲသတိမမတက်အေးခဲလွန်းနေခဲ့၍အချိန်တော်ကြာမှကျမအဝဲမပါသည်ကိုသတိထားမိပုံရသည်အိမ်အပြန်လန်းတွင်ဟိုစီကကျမဘေးမှလဲလျောင်းလို့သူ့ခြေထောက်နှစ်ဖက်ကထုံကျင်နေသောကြောင့်ဆရာဝန်ချက်ချင်းတော့ပြဖို့လိုသည်ညင်းတကောင်သို့ရောက်နေခဲ့ပြီးဝင်းကဘာတောင်ကတဆစ်တရေများလို့ကျမတို့နောက်မှာကြံရိတ်ခဲ့ပြီးဒူဝန်ကျဲကကျမကိုမြောက်အရက်တို့လမ်းညွန်နေလေသည်ဆမ်းမောက်ကြောက်ဖြစ်ရုံကျင်းရှာအောင်မလားဟိုစေးကညီးတွားတံဖြင့်ကျမကိုမေးသည်ရှာမဲရှင်ရောကျမခက်ပြက်ပြက်ဖြစ်ရင်သူ့ကိုမေးသည်ငါကပို့တောင်ရှာအောင်မှာဒါဆိုဘယ်တော့ပြန်လာရှာမလဲမနေ့ပြန်ညနေအခုတင်ဆက်သွားတာကတော့ဆီယမန်နိုင်နိုင်စနေရဲ့လွင်တီးခေါင်ခေါင်ညတညာဝိထုတို့ဒုတိယပိုင်းဇသိမ်းပိုင်းလေးပဲဖြစ်ပါရဲ့ရှင်အဆုံးအထိနားဆင်ပေးတဲ့ Libra စုရဲ့တော်တော်ရှင်များအားလုံးကိုကျေးဇူးတင်ပါတယ်နောက် Audio Book လေးတွေမှာပြန်ဆုံကြမယ်နော်